ပရိသတ်များလုံးမဲမင်္ဂလာပါရှင်အခုတက်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဒေဒိတ်ကျဲချမ်းသာတဲ့စီးပွားရေးလုပ်ငန်းရှင်တဦးနဲ့ကမ္ဘာအလားဆုံးကမ်းခြေမှာတိမ်မောင်းများစွာကုန်ကြခဲ့ပြီးဒုတိယကြိမ်မင်္ဂလာဆောင်ခဲ့တဲ့တရုတ်ဆောင်မိုးဆက်ဝိုင်းရဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်ပရိသတ်ကြီးရှင်မိုးဆက်ဝိုင်းကတော့မော်ရဲတရုတ်ဆောင်တဦးအနေနဲ့တာမကမြန်မာကိုစား
င်းလုပ်ငန်းရှင်တယောက်လည်းဖြစ်ပါတယ်။သူမကတော့ဗက်ဆောင်ထူးဆန်းသလိုပရာဟိတစိတ်တဲ့ရှိသူတယောက်လည်းဖြစ်ပါတယ်။ရခိုင်နောက်ပိုင်းမှာတော့မူဇဝိုင်ဟာပြည်သက်တွေရှိကနေပြောက်ကွင်းနေခဲ့တာအတော်ကြာခဲ့ပြီဖြစ်ပြီးသူမရဲ့အခြေရေးတရင်ကိုလည်းမကြားရတာကြားပြီးပဲဖြစ်ပါတယ်။မူဇဝိုင်ကပြည်သက်တွေကိုအတိမပေးဘဲနဲ့တာမန်လူတွေအတွက်မင်္ဂလာဆောင်ဖို့တောင်းခက်ခဲပြီးအရှမ်းလှပြီးငွေကုန်ကြေးကျများတဲ့ပါဠိကမ်းစီမှာခက်ခဲနာနာမင်္ဂလာဧကန်ပွဲကျင်းပခဲ့တာပဲဖြစ်ပါတယ်။မူဇဝိုင်းရဲ့ခင်မွန်ဟာဒိဋ္ဌိကျဲချမ်းသာတဲ့စီးပွားရေးလုပ်ငန်းရှင်တစ်ထည်တဦးဖြစ်တယ်လို့သိထားရပြီးနာမည်အကြီးကျယ်နဲ့သူ့ရဲ့အကြောင်းကိုတော့အခုချိန်ထိမီဒီယာတွေကထုတ်ဖော်ပြောဆိုခြင်းမရှိသေးတာလည်းတွေ့ရပါတယ်။မူဇဝိုင်းတယောက်သူမရဲ့ဘဝလက်တွဲပေါ်နဲ့အတူကမ္ဘာပေါ်ကအလားဆုံးကမ်းခြေတစ်ခုဖြစ်တဲ့ပါဠိမှာတိမ်မောင်းများစွာအကုန်ကြခံပြီးမင်္ဂလာပွဲကျင်းပခဲ့တဲ့မှတ်တမ်းတပုံလေးတွေကိုပရိသတ်ကြီးအတွက်အခုလိုပဲပြန်လည်မျှဝေပေးလိုက်ရပါတယ်။မူဇဝိုင်းကတော့ခက်ခဲနာနာမင်္ဂလာဆောင်သွားခဲ့တာကြောင့်သူမရဲ့အမကန်ပြိတ္တတွေလည်းသူမအစာဝမ်းသာကြည်နူးနေကြမယ်လို့ထင်ပါတယ်ရှင်။